ခုချိန်မှာဖခင်ရဲ့နှုတ်ကပတ်တော်ကိုအတူတူကသွားရအောင်ကျွန်မဒီနေ့နှုတ်ကပတ်တော်အတွက်အယံမဲ့စိတ်လှုပ်ရှားတယ်အရောက်ချင်းစီကနှုတ်ကပတ်တော်ကိုချစ်တဲ့သူတွေဖြစ်တယ်အာမင်ဒီနေ့မှာကျွန်တော်ကျွန်မနှုတ်ကပတ်တော်ကိုတစ်ခေါက်ဖတ်ပြီးတယ်ဆိုတဲ့သူဘယ်နှယောက်ရှိလဲเนาะရှိတယ်ဆိုလို့ရှိရင် comment မှာရေးလာခဲ့ပါเนาะပြီးတော့အကယ်လို့များကျွန်တော်ကျွန်မဒီနေ့မှာစံစာကိုပို့ပြီးတော့အချိန်ပေးပြစ်တယ်ဆိုတဲ့သူတွေရှိရင်လည်း comment မှာရေးလာခဲ့ပါဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းဖို့ရန်အတွက်ဖြစ်တယ် hallelujah အာမင်ကျွန်မအယံမဲ့ဂုဏ်ယူတယ်ဒါပေမဲ့ကျွန်မတို့ဒီနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာဘယ်လိုမျိုးများပို့ပြီးတော့เนาะအကျိုးရလက်များအောင်ဘယ်လိုမျိုးကျွန်တော်ကျွန်မဖတ်ရှုနိုင်မလဲဘယ်လိုမျိုးပုံစံနဲ့နှုတ်ကပတ်တော်ထဲကအကျိုးတွေကိုရရှိနိုင်မလဲဆိုတဲ့အရာကိုဒီနေ့မှာကျွန်မနဲ့အတူလေ့လာသွားမှာဖြစ်တယ်အာမင်ဖခင်ကကျွန်မတို့ကိုစံစာကိုဖတ်ယုံအသက်တာမှာမရှိစေချင်ဘူးဒီနှုတ်ကပတ်တော်အတိုင်းအသက်ရှင်ခြင်းအဖြစ်ခရစ်တော်ရဲ့တကူတော်တက်ရောက်ခြင်းအသက်တာဖခင်ရဲ့တကူတော်ဟာကျမတို့ရဲ့အသက်တာထဲမှာအလုလုလာတဲ့အရာတွေကိုကျမတို့ကိုခံစားစေချင်တယ်ဘလို့လဲဆိုတော့ကျမတို့ကစံစာကိုစာအနေနဲ့ပဲဖတ်တယ်ဆိုရင်တော့အကျိုးအများကြီးမရနိုင်ဘူးဖြစ်တယ်အဲ့တော့ကျမတို့ယောဟန်အခန်းကြီး5အငယ်39ကနေ42မှာယေရှုပါရိရှဲတွေကိုပြောတဲ့စကားလေးကိုအတူတကွဖတ်ကြည့်အောင်ယောဟန်အခန်းကြီး5အငယ်39ကနေ42တွေ့ပြီဆိုရင်အတူတူကဖတ်ရအောင်1 2 3ခမီးတော်ဒီလေငါဘယ်နိုင်တက်တည်ခံတော်မူ၏ခမီးတော်ဤစကားတော်တန်ကိုသင်တို့ဒီမကြားသရံတော်ကိုမမြင်နှုတ်ကပတ်တော်ဒီလေသင်တို့၌မတည်အကြောင်းမူကားဆေးလွတ်တော်မူသောသူကိုသင်တို့ဒီမယုံကြည်ဘဲနေကြ၏စံစာအားဖြင့်ထာဝရတက်ကိုရမည်ဟုစိတ်ထင်နှင့်သင်တို့ဒီစံစာကိုစစ်စစ်ကြည့်ရှုကြ၏ထိုစံစာဖြင့်ငါဤတက်တည်ဖြစ်၏သင်တို့ဒီအသက်ကိုရအောင်ငါထံသို့လာခြင်းကအလိုမရှိကြလူပေးသောဘုန်းတရေကိုငါမခံသို့တော်လေဖျားသခင်ကိုချစ်ချင်းမြတ်တာသည်သင်တို့၌မရှိသည်ကိုငါသိ၏ဒီကျမ်းစာကယေရှုကပါရိရှဲတွေကိုပြောတဲ့စကားဖြစ်တယ်ဒီကျမ်းစာထဲမှာယေရှုသုံးထားတဲ့စကားလုံးတစ်လုံးကအရင်ထူးဆန်းပါတယ်နော်ဘာပြောလဲဆိုလို့ရှိရင်နှုတ်ကပတ်တော်၌မတည်ဘူးတဲ့သင်တို့ဒီနှုတ်ကပတ်တော်၌မတည်လို့ပြောတယ်တကယ်တော့နှုတ်ကပတ်တော်အထဲမှာသူတို့ကတကယ်တော့အရင်ကိုကျင်လည်တဲ့သူတွေဖြစ်ပါတယ်ပါရိရှဲတွေဆိုတာကကျမ်းစာကိုအလွတ်ရတဲ့သူတွေကျန်းစာအလွတ်ရတာကသူတို့ရဲ့အလုပ်ပဲဖြစ်တယ်အဲ့ဒါသူတို့ရဲ့ full time job เนาะဘာလဲဆိုကျန်းစာအလွတ်ရအောင်ကြက်ဖို့เนาะအဲ့တော့တနည်းအားဖြင့်ပြောမယ်ဆိုကျန်းစာကိုအားလုံးသိတယ်မိုးရှေရဲ့ဒီပညတိကျန်းစာအားလုံး penny trip လို့ခေါ်တဲ့ဒီပညတိကျန်းစာ5ဆောင်ဆိုရင်သူတို့ကအာဂုံဆောင်ထားရတာဖြစ်တယ်เนาะအားလုံးကိုသူတို့ကရအောင်အလွတ်ချက်ထားတဲ့သူတွေဒါပေမဲ့သူတို့ကိုဘာကြောင့်ယေရှုကနှုတ်ကပတ်တော်ဒီတင်းတို့နိုင်မတီးလို့ဘာကြောင့်ယေရှုပြောရတာလဲယေရှုကသူတို့ကိုပြောတဲ့အခါမှာနှုတ်ကပတ်တော်ကသင်တို့နိုင်မတီးဘူးလို့ပြောတဲ့အခါစံစာမရဘူးလို့ပြောချင်တာမဟုတ်ဘူးစံစာကိုမသိဘူးလို့ပြောချင်တာမဟုတ်ဘူးအောက်မှာယေရှုဆက်ပြီးပြောထားပါတယ်နော်စံစာအပြင်ထာဝရအသက်ကိုရမည်ဟုစိတ်ထင်နဲ့သင်တို့ဒီစံစာကိုစိတ်စိတ်ကြည့်ရှုကြ၏သူတို့ကဘလို့ထင်ပြီးတော့ဖတ်တယ်လေဆိုစံစာကိုဖတ်တဲ့အခါမှာငါတို့ထာဝရအသက်ကိုရမယ်တငါတို့ဒီစံစာကိုဖတ်လျင်ဖခင်ခင်ငါတို့ကိုကောင်းချီးပေးမယ်ဒီစံစာကိုငါတို့ဖတ်တဲ့အခါမှာအကျိုးကျေးဇူးရမယ်လို့သူတို့ကထင်တယ်ဒါပေမဲ့တစ်ဖက်ကနေပြီးတော့အဲ့ဒီကျမ်းစာထဲကနေဘုရားခင်ဖော်ပြမယ့်အရာတွေကိုတော့ရယူဖို့ရင်သူတို့ကစံနာမရှိဘူးဖြစ်တယ်အဲ့တော့တကယ်တမ်းတော့ဒီကျမ်းစာနှုတ်ကပတ်တော်ကယေရှုခရစ်တော်ကိုယ်တိုင်ပင်ဖြစ်တယ်ယေရှုကိုယ်တိုင်ကသူတို့အရှိမရှိနေတာကိုသူတို့မမြင်ဘူးကျမ်းစာကိုတို့ဟာတကယ်ပဲဘုရားသခင်ရဲ့ဖွင့်ပြခြင်းနဲ့ဖတ်တယ်ဆိုရင်ယေရှုသည်ဒီသူတို့ဖတ်နေတဲ့မောရှေရဲ့ပညတိကျမ်းစာထဲကအကြောင်းအရာတွေအားလုံးပြည့်စုံခြင်းကယေရှုခရစ်တော်ပဲဖြစ်တယ်။ဒါကိုသူတို့သိရမယ်။ဒါပေမဲ့ဘာလို့သူတို့မသိလဲဆိုကျမ်းစာကိုဖတ်တဲ့အခါမှာဘာမှဖွင့်ပြချက်မရှိတဲ့အတွက်ကြောင့်။အဲကြောင့်မို့ယေရှုကသူတို့ကိုအပြစ်တင်တယ်။သင်တို့ဒီအသက်ကိုရအောင်ငါထံသို့လာခြင်းကအလိုမရှိကြ။နှုတ်ကပတ်တော်ကိုတော့သိတယ်။ကျမ်းစာကိုတော့ဖတ်တယ်။ဒါပေမဲ့လေနှုတ်ကပတ်တော်ရဲ့အရှင်ဖြစ်တဲ့ယေရှုခရစ်တော် ਨੇ ယင်းနီကျွမ်းဝင်မှုမရှိနေ။ဒါအသက်ကိုဝမ်းနေစရာကောင်းတဲ့အချက်ဖြစ်တယ်။အေးတေချာနားထောင်ပါ။ညီကိုမောင်တို့အကဲလို့မြဲကျမတို့ရဲ့အသက်တာကအဲ့လိုဖြစ်နေသလား။ကျမတို့စံစာတွေအများကြီးဖတ်တယ်။တရားဟောချက်တွေအများကြီးနားထောင်တယ်။ဒါပေမဲ့ကျမတို့ဖခင်သခင်ဖွင့်ပြတဲ့အရာကိုတကယ်ပဲရရှိသလား။ကျမတို့ရဲ့ဝိညာဉ်ကဖခင်သခင်ရဲ့အတန်ကိုတကယ်ပဲကြားရဲ့လား။ကျမတို့ရဲ့ဝိညာဉ်ဒီဖခင်ရဲ့အတန်ကိုကြားဖို့လိုအပ်တယ်။ကျမတို့စာကိုသိယုံနဲ့ဂုဏ်ယူလို့ရတဲ့အချိန်ကာလမဟုတ်ဘူးဖြစ်တယ်။ယေရှုကပြောတယ်ကျမ်းစာအားဖြင့်သာဝရအသက်ရတာမဟုတ်ဘူး။အဲ့လိုပြောတဲ့ခါကြီးလူတွေကပါရိရှဲတွေကယေရှုကိုကြောက်ခင်းနေတော့ပေါက်တတ်ချင်တယ်။ဘာလို့လဲဆိုကျမ်းစာကိုသူတို့ကအရင်အမျက်တနိုးတန်ဖိုးထားတဲ့လူတွေဖြစ်တယ်။
Jansa, I've been tower at the yard, I'm hope Bulo, you should pure come. Say sorry. A chodo do relay around Jare come. Chule confused pit. Show to him, Murray, Tayman, Kanzara. Jansa, I've been tower at the yard, most on a Jansa, but a yimichirola. Maho babu. They shall not on the genie. Yeshua dilo piolo. No go back to ye a ye chi jingle. Show poor be pure, I'm hope who pit. No go back to go alone to go chee. No go back to go, damn bo alone chee barre. Payard against Garo Lepsibari. A me, tomorrow the Jansago Tara at the Yaboya at the Jansago, Patty a comma, Blue Bomzane, Chink at the lace or a yaga, a yejia. Jansai Tambo, Yeshua, show be Bioram Hobu. A me, any Jansago, Chink at a comma. Payard can the Jansago paid a yewe jacko, Matti Bennett, Chink at a bones and money a yago, Yeshua Taubiani, upset. Amen. That's how Yeshua Pure Tenodi at the Goyang Tando, Lajanga, Alomishi, Raya Bale, Payaya, Yi Rejaga, the Nogabado, which Marugo, Piradi, Paya the Kenta, Chinka Laboya, and Dropsite, Jamaru Baba, Ye, a look, Tom Dance and Lata, Kulopoya, and the Anias and Imano, Jansa, Papirola, Jamaru di, Jena Neboya, and Drop em Hobu, Paya the Kenta, Chinka Poya, and Drop Yi Rebido, the Jansa go Paya the Kinga. Tomorrow will be tied up here. Ame, tomorrow the Sago Tilo Bama Tujala Mahobu. Dikema, Sa Osapi, a yam yabare, Bama so palo yar, could a two the piano, Kukala story, Google, Google Polare, a kama, Luriga, Bama so, Google Gani, Chilo Yadwabi. Don't be alone, Nila, Chilo Yare. No, a new bone long nila chilo yare, a little bureau tomachiba, not the so yare, not the IP address go chibiro, Lila neum, no, Pamia, Pauquay, Lopo Chilo, less of yola. Me Gugama, a con chilo yare, don't be alone, hincheni, no sao yeni, Bamaso tomorrow, Lila Luyare saudi, and yashi. Tame any saudi, tomorrow pet dying, any saudi, tomorrow see dying, tomorrow di, a yaka thing will loop shit while I'm hope. Tomorrow the Hinchani sa oko palai dying. Any sa I take up party a sat out the thing bite him up, eat what I'm home. Think go right, chapulure, sabulu dire, hola. Dilobe, tomorrow the payat king, paid a no go but dog upon it, two lays of mutam unit. Mutam you in ye bone it, do it. Ye bone would think of paid it a kama, ye bone will ya in thing ha. Any mule will ya put what I'm home. I mean, any new one, but that day, a yari, land you only, along or any nibble name of party. Then Palo Polo, they let go hang out, any nibble will kind be door. Any nibble day, a niari go to Habu, lo de Mahobula. Tuama bed de gay, any mue a yada, any mue lapa mu, a tinky up to Murigo, go and tishi cans I am up shitty. Lu a churiga, Jansa would patty a kama, Balupons and a patty lazo. Thou. Through penny chinga, I ya cutting peas on doabies or a bones and a penny. And I go biogena, Yeshua. No go but do a ye jide. Time it tomorrow, patty a come, pup poo, downwind jay on the tape, papo mahopu. Dago pala low, a joke hands I am mahopu. I mean, dago patty a kama. Paya the kinne, a joan winger up here. Paya a print ya jingle, cans I are a kama. Let we lie low a kama. At the daga, the gens are a gadidori, chingo canzayama pite. Ame, payad ganga, a jumarudi, no go but dog, pate a kama, no go but on a jumaru a chain yure kama, taha yui a jo shiboyan a dwat, jumari at the dari pin simulure, jumari in a long dari go pin simboyan, redlu adapte. Ame, a ro, jansago, sa a pipe matibene, jansago, poco a pit, thiboyan dwat a chain, yaula be pite. Jansa Pate Kama, when you know a print behind Jamaru, Papo Lure Jamaru di, Jesu Roja, William Nessi, Puyan, a quingu yare, Kuchema. Yeshu Kredo, you get in Jim, Jamaru Glakayashi a kama, Jamaru Missi Gane do rim hold dog. Piale Piore, Pia at the Ujana in a thori pilavi. Hallelujah. Jamaru di Jana in a minine duri. Tabby may, then below him Missi Mimia. Mauni re canema than Twain. Pamiamale. The missing mien a loop yome, the canoe of my mind is so ye. Pamiamale.
ဘာမှမမြင်ရဘူးအမဲရောင်မဲမြင်ရမှာမျက်စိကန်းနေလို့မြင်တဲ့အတိုင်းပဲမြင်ရမှာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားဟုတ်တယ်နော်ဒီလိုပဲကျမတို့ရဲ့တက်တာထဲမှာဖယားသခင်ကတော့ကျမတို့ကိုဝိညာဉ်မျက်စိဖွင့်ပေးတယ်ဒါပေမဲ့ဝိညာဉ်တော့ဖယားရဲ့အလင်းကျမတို့မှာမရှိဘူးဆိုရင်ဖယားသခင်ရဲ့အလင်းထွန်းလင်းပေးမှုကိုကျမတို့ဒီစာငတ်မှုမရှိဘူးဆိုရင်ဘာမြင်ရနိုင်မလဲဝိညာဉ်မျက်စိတော့ပွင့်ပေမဲ့တရှိနေတဲ့နေရာကဖယားရဲ့အလင်းထွန်းလင်းပေးခြင်းမရှိတဲ့အခါအချို့လူတွေဝိညာဉ်ရေးရာထဲမှာနှီးကွေးပြီးတော့မှောင်မိုက်တဲ့ကာလထဲမှာရောက်နေတဲ့သူအချို့တွေရှိတယ်။အချို့လူတွေဖရာသခင်ဖွင့်ပြခြင်းမျက်မှောက်တော်ရှိတဲ့နေရာမှာမရှိနေ။အဲ့ဒီအခါမှာနှုတ်ကပတ်တော်အလင်းကဖရာသခင်ဖွင့်ပြခြင်းပေမဲ့အချို့တွေမမြင်နိုင်ဖြစ်နေတယ်။အဲ့ကျင်းစာကိုဖတ်တဲ့အခါမှာဇာတိစိတ်သဘောနဲ့ပဲဖတ်နေ။အချို့ကဘာသာရေးထုံနှန်းစင်လာအရာပဲဖတ်တယ်။အချို့ကကြတော့တာဝန်ကျေဖို့ရန်အတွက်ဖတ်တယ်။အချို့ကကြတော့လူအထင်ကြီးဖို့ရန်အတွက်ဖတ်တယ်။အချို့ကကြတော့လေအိုးငါဘာပဲဖြစ်ဖြစ်ငါရဲ့စိတ်ထဲမှာစံစာမဖတ်ရင်တော့သိပ်ပြီးတော့မကောင်းဘူးလို့ခံစားလို့ဖတ်။အဲ့ဒါလောက်ပဲမသွားပါနဲ့။ကျမကမိတ်ဆွေကိုကျမတိပြီးသားပါမိတ်ဆွေဒီနှုတ်ကပတ်တော်ချစ်တဲ့လူဖြစ်တယ်ဆိုတော့ကျမတိတဲ့အတွက်ကြောင့်မလို့ကျမဒီအဲ့အစ်စ်မှာပဲမိတ်ဆွေမရက်တန့်စေချင်ဘူး။တကယ်ပဲအဲ့ဒီနှုတ်ကပတ်တော်တွေကပါသမျှအကျိုးအားလုံးသင်ခံစားရဖို့ရန်အတွက်စတင်ပြီးတော့တန်ရှင်သောဝိညာဉ်တော်နဲ့နှုတ်ကပတ်တော်ဖတ်ဖို့ရန်အတွက်လိုအပ်တယ်။ဒါကြောင့်မလို့ပေါလုကအေဖက်ဩဝါဒစာမှာအေဖက်ဩဝါဒစာအသင်းတော်ကိုအေဖက်အသင်းတော်ကိုသူဆုတောင်းပေးတဲ့ဆုတောင်းချက်အေဖက်1အငယ်15ဆက်ခွန်မှာပါတယ်။ဖတ်ကြည့်အောင်အတူတကွဆုတောင်းသောအချက်ဟူမူကငါတို့သခင်ယေရှုခရစ်၏ဖခင်သခင်ဖြစ်တော်မူသောဘုန်းကြီးသောအဖခမည်းတော်သည်ကိုရောမျက်ကိုသိခြင်းအလို့ငါပညာကို၎င်းထိုးထွန်းသောဉာဏ်ကို၎င်းသင်တို့အားပေးပါမည်အကြောင်းခေါ်တော်မူသောကြောင့်မျှော်လင့်ရသောအရာကအဘယ်အရာဖြစ်သည်ကို၎င်းတန်ရှင်းသူတို့ခံရသောဓမ္မအမွေတော်ဤဘုံစည်းစိမ်ကအဘယ်မြလောက်ကြီးသည်ကို၎င်းယုံကြည်သောသူတို့ငါတို့၌ပြတော်မူသောအလွန်ကြီးလစွာသောတကောတော်ကအဘယ်မြလောက်ကြီးတော်မူသည်ကို၎င်းသင်တို့သည်သိစေခြင်းကသင်တို့၏ဉာဏ်မျက်စိကိုလင်းစေပါမည်အကြောင်းဆူတောင်းပထနာပြု၏အာမင်ပေါလုကဆူတောင်းပေးတယ်အလင်းလင်းမှုရင်အတွက်ငါဆူတောင်းပေးတယ်ဒီမှာဗာမြင်ရတယ်လေဆိုမျက်စိရဲ့အလင်းရဲ့နှစ်ခုကိုမြင်ရတယ်အချို့ကကြတော့မျက်စိမကောင်းဒီဖျားကိုမသိတဲ့အခါမှာဝိညာဉ်မျက်စိပိတ်နေအချို့ကြတော့လည်းမျက်စိပိတ်နေတာဘာကြောင့်လဲဆိုတော့ကိုယ့်ရဲ့အတ္တထဲမှာခါးသီးမှုတွေနာကြီးမှုတွေအဲ့ဒီအရာတွေရှိနေတဲ့အတွက်ဝိညာဉ်မျက်စိမပွင့်နိုင်လူတယောက်ကိုသင်ခိုင်းချစ်တဲ့မျက်လုံးနဲ့သင်မမြင်နိုင်တော့ကျမအဲ့ဒီအကြောင်းကိုပြီးခဲ့တဲ့အပတ် Grace Night ကလည်းပြောခဲ့တယ်လူတယောက်သင်မုန်းနေဆိုရင်အမုန်းတရားကသင်ရဲ့ဝိညာဉ်မျက်စိကိုကွယ်ပလိုက်တာဖြစ်တယ်အဲ့ဒီလူကဘလောက်ပဲဖျားခင်ချစ်တယ်လို့မြင်မြင်သင်ကအဲ့ဒီလူကိုမကောင်းမဲမြင်နေဖျားမျက်စိနဲ့ဘလို့မှမမြင်နိုင်တော့အဲ့တော့ကျမတို့ဒီကျေးဇူးတော်ကြောင့်အဲ့ဒီလိုမျိုးလူမဟုတ်ဘူးဆိုရင်ကျမတို့ဒီယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုလက်ခံထားတဲ့သူဖြစ်တယ်ဆိုရင်ဒုတိယအဆင့်နေတယ်ကျမတို့အလင်းရှိတဲ့နေရာမှာနေဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့တော့ကျမတို့ဒီထိုတကူတော်ထဲမှာဝိညာဉ်တော်ဖရားရဲ့အလင်းရှိတဲ့တကူတော်နဲ့ပြည့်စုံတဲ့နေရာမှာအသက်ရှင်ရမှာဖြစ်တယ်။နှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာဇာတိလူနဲ့ပဲဖတ်တာမဟုတ်ဘဲနဲ့တန်ရှင်သောဝိညာဉ်တော်ဖရားရဲ့အကူအညီနဲ့ကျမတို့ဖတ်ဖို့ရန်အတွက်လိုအပ်တယ်။ကျမကယ်တင်ခြင်းရကစားကျမရဲ့အသက်တာထဲမှာစံစာကိုဖတ်ပြီးမှကျမနားမလဲ။ဒါပေမဲ့ကျမဖတ်ရင်ဖတ်ရင်ကျမဝိညာဉ်တော်ကိုအကူအညီတောင်းတယ်။ဝိညာဉ်တော်ဖခင်ကျမကိုနားလေစေပါ။ဝိညာဉ်တော်ဖခင်နဲ့ကျမအချိန်ယူလေလေ။ဝိညာဉ်ဒီနှုတ်ကပတ်တော်ရဲ့အရှင်ဖြစ်တဲ့ယေရှုခရစ်တော်ဖခင်ကိုကျမချစ်လေလေ။အဲ့ဒီယေရှုရဲ့အတန်ကိုကျမကြားခြင်းလို့သူ့အနာကိုချင်းကပ်လေလေ။သူ့နဲ့ပိုပြီးယဉ်နီကျွမ်းဝင်မှုယူလေလေ။ကျမဒီသူ့ရဲ့အတန်တော်နဲ့သူ့ရဲ့နှုတ်ကပတ်တော်ပို့ပြီးတော့နားလေနိုင်လာလေလေဖြစ်လာတယ်။ဟာလေလုယာ။အာမင်အဲ့တော့ဘုရားသခင်ကကျမတို့ကိုစာပဲတိတဲ့သူမဖြစ်စေချင်ဘူး။သူနဲ့တိတဲ့သူဖြစ်စေချင်တယ်။နှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာစာရီကိုပဲတိသွားတဲ့သူမဖြစ်စေချင်။သူနဲ့ယဉ်နီကျွမ်းဝင်လာတဲ့သူဖြစ်စေချင်တယ်။နောက်ထပ်လူတွေရှိပါတယ်။တမန်တော်ဝိထုထဲမှာတကေဝရဲ့သား9ယောက်သူ့ရဲ့အကြောင်းလည်းအားလုံးသိပြီးသားတမန်တော်အခန်းကြီး16မှာပါတယ်အငယ်73နဲ့76မှာတကေဝဆိုတာကယစ်ပရောဟိတ်မင်းဖြစ်တယ်သူကအဲ့ဒီအချိန်မှာဣသရေလလူတွေရဲ့ယစ်ပရောဟိတ်မင်းဆိုတာကတနည်းအားဖြင့်ပြောမယ်ဆိုဝိညာဉ်ရေးရမှာဒါအမြင့်ဆုံးနေရာမှာရှိတယ်လို့ပြောလို့ရတယ်တကေဝါကဒါပေမဲ့သူ့မှာသား9ယောက်ရှိတယ်တကေဝါကယစ်ပရောဟိတ်မင်းဖြစ်တဲ့အတွက်ကြောင့်ကျမယုံကြည်ပါတယ်သိကြတယ်နှုတ်ကပတ်တော်ကိုတော်တော်လေးပိုင်နိုင်နေသူဖြစ်တယ်ယစ်ပရောဟိတ်မင်းဆိုတော့တော်ယုံတန်ယုံလူဖြစ်လို့မရဘူးဖြစ်တယ်နှုတ်ကပတ်တော်လေးတကယ်ချစ်တဲ့သူဖြစ်ရမယ်အဲ့တော့သူ့ရဲ့သားသမီးတွေကလည်းစံစာကိုသိမှာပဲ
ဒါပေမဲ့သူတို့ကတရက်ကြတော့ဘာဖြစ်လဲဆိုလို့ရှိရင်เนาะအခန်းကြီးစက်ကိုအငယ်19မှာထိုအခါအရရက်တို့လှဲ့လေ၍ဒိဋ္ဌံသစ္စာပေးတတ်သောယူရလူအချို့တို့ကပေါ်လို့ဟောပြောသောယေရှုကိုငါတိုင်တယ်၍သင်တို့၌သင်တို့ကို ဒေဒန်တစ္ဆာပေးဟုဆိုလေနဆိုးဆွဲသောသူတို့အပေါ်၌ယေရှု၏နာမတော်ကိုမှတ်စမ်းကြ၏။တကယ်ဝအမည်ရှိသောယေဘရဟိမိသားခုနှစ်ယောက်တို့သည်ထိုသောပြုကြ၏။အဲ့တော့ယူရလူအချို့ကပေါလုလုတ်တဲ့အတိုင်းလိုက်လုတ်တယ်။အဲ့ဒီလူတွေပုံမှန်နော်နဆိုးနှင်ထုတ်တယ်ဆိုပြီးတော့နော်သူတို့ကယေရှုနာမကိုအသုံးပြုပြီးတော့နဆိုးတွေမောင်းထုတ်တယ်။အဲ့လိုမျိုးလုတ်တဲ့အရာကိုတကယ်ဝရဲ့သားခုနှစ်ယောက်ကမြ
Tapi kat dah kah bapa je leh solo. Nasua pure. Polu ngadi le. Yesu ngadi. Minu ngamati bu so biro. Nasua teru kongu deh. No nasua teru go. Biar biro jam biu leh so di jansa mam niar. Eh, tadi pegah bale. Tapi waya tari kah jansa uti la. Ti de. Polu belu amu saun leh so aku ti la. Ti de. Ti de. Nila nego ti de. Jansa go ti de. Tapi terus mati dah bahaya so chance aye asyik je Yesu goro terus mati bu. Yesu nama naik nasu mount hau yang tua mesuara ti de. Tapi Yesu nero mati bu. Aduh cuman roga tergubah rekrut atas dama atas sembuh so. Acheh lade nyai ti ama mahau Yesu nai ti ama sete. Ame, acuhga acchal la tiro ayan di re, bejan zaga be nama pare, ayi jan zau alus somla so pi ami solu yare, okay, era ayang kau mare, cuma jan zau ti jengu, cuma ni ne, kau ne ayat kulo mien ne no, okay, era uro cuma ni ati maluai si cimu, ati maluai si cimu, jan zaga ti ayi ji, tapi Yang ne melong labu jansa ye asyam pade Yesu Kristus ne jinni cuan muen boyan ruan lo ade, ari ayaga tempo wama tegupa la sira pade. Dan seno wenyan opayane jinni cuan wenjengat tempo wa tegupa la sira. Pablo leso dilo piore teko kani le engen nasema, acau muka payad gin nanganodi zaganai ti di maho tegunai ti. Payane nanganoga. Zagama tida mahopu. Acheh la tibo ma tida mahopu. Acheh yari go tijin apo ma tida mahopu. Payaya nangano wa dago ma tida. Kriya ni di dago ne piwaare atata ma atas shimbo lure. Nogo ba dogo pate kama dago paare. Nogo ba dogo pachimyo pila po yandwa lo ade. Nogo ba dogo na thao ne akama. Acheh la di ya po yandwa be na thao na mo bende. Dago ne piwa la po yandwa na thao mo lo ade. Bejai mata kau ni piwa lah malay. Payah gini tengah ni lah. Pun biasa jengu tengah siye kama. Payah gini kurang. Jini cawu ni kama. Hei kama mesui ada tak? Mesui nuku baru pasca. Tegu ni piwa lah macam ni. Hallelujah. Amin. Nuku baru ye tegu rore ma atas sembuh yang tua. Sangai ya. Tahu emi use jema bu. Nuku baru kata tegu mesi bulu jema piaja nama. Ho. Nuku baru tegu si. Nogo betul ka? Tegu si memeh luka ka? Ani nogo betul ye? Tegu re ma matuah lara. Nogo betul ka? Tegu si memeh? Ani nogo betul ye? Tegu ko belum yu cengka ya mle so mati dah. Acho luri ani nogo betul ko saout opat lobe ku cengi cengka ni dire. Tiya hoja di natau nago. Hata hobi obat kulo lah, sabi hobi obat kulo, hata obat kulo mian natau ni dire. Ngaruh belau mian piopi pinai mle, ngaruh belau mian china sinai mle. Anlo cinga mu mian cinga mamu, nugu betul ye degulo gu cinga ya mampir de. Tapi nugu betul natau je, degu ne piwa labu piha lusi, nugu betul degu si, belau degu si le. Cuma anenge, anenge lewe cuma piopi aja ne. Kebau cama, piha kan di kebaji o panzine akama. Alamnya sesuatu, panai berpanzen le, segane berpanzen le. Alam ni dia jauh yang abdi, amen. Perayaan berpanzen ni kah, segane berpanzen le. Ini segaga, ayah kat tengok pelak si. Elok ti perayaan segaga degoji dah pelak. Perayaan segaga cuma rugo pelajaran bayo, pelajaran mu bayo memabu. Perayaan segaga cuma rugo injat silaio memabu. Perayaan segaga ayah kat tengok piang le zinai ne ati degoji. Enak kebawa ujian ni cuma rujuk yang beli tinggal ni, pihade. Hallelujah, amen. Tapi cuma rujuk
Pani, no go back to Maru Padekama. Enumu de Gurogu, Kanzayana in the La Cabal Geno, a Piatkin, Zaga, Pioreca, Piore Yari, Alum Pilla, the Lube. Any de Gurogo, a cool leshi, Jamaru, the no go back to Padeka, Kanzayana in the La, Kanzayana, Mari. Makanzayana in a hope. Let me Jamaru Paluchinka lays or a poma moody. Hallelujah. Ame, Piatkin, Piore, three and no go back toga, say Lubin, a chinny. ပြန်မလာဘူးတဲ့အတိဘေရပါလေဆိုဖရာရဲ့စကားကပြောရင်ပြောတဲ့အတိုင်းတကယ်ဖြစ်လာတယ်အာမင်ဖရာကသူ့ရဲ့နှုတ်ကပတ်တော်ကအလွန်တကူကြီးတယ်ဆိုရရအောင်ကပောက်ကျမ်းမာတွေကဖော်ပြခဲ့ပြီအဲ့တော့ယောဟန်ခန်းကြီးတက်ကိုကျမတို့ပြန်ကြည့်မယ်ဆိုရင်လေအဲ့ဒီနှုတ်ကပတ်တော်ကဘသူဖြစ်လဲဆိုတော့ယေရှုခရစ်တော်ဖြစ်တယ် ဒီလိုပြောတယ်အစအုံးနိုင်နှုတ်ကပတ်တော်ရှိ၏နှုတ်ကပတ်တော်ဒီလေဖျားသခင်ဖြစ်တော်မူ၏ထိုနှုတ်ကပတ်တော်ဒီအစအုံးနိုင်ဖျားသခင်နှင့်အတူရှိ၏ထိုနှုတ်ကပတ်တော်ဒီခတ်သိန်းသောအရာတို့ကိုဖန်ဆင်းတော်မူ၏ဖန်ဆင်းတော်မူခြင်းနှင့်ကင်းလွတ်လျက်ဖြစ်သောအရာတစ်စုံတစ်ခုမှမရှိထိုနှုတ်ကပတ်တော်၌အသက်ရှိ၏ထိုအသက်သည်လေလူတို့၏အလင်းဖြစ်၏ထိုအလင်းသည်မှောင်မိုက်၌လင်း၍မှောင်မို
ကခတ်သိမ်းသောအရာတို့ကိုဖန်ဆင်းတယ်ဖန်ဆင်းခြင်းသည်ယေရှုအပြင်ဖြစ်လာတယ်ယေရှုဟာတကောတစ်ခုသာမကဘူးနှုတ်ကပတ်တော်သည်အသက်ဖြစ်၏အဲ့တော့ယေရှုသည်အသက်လည်းရှိတယ်ဒီမြေကြီးမှာကျမတို့အတွက်ဆင်းကြွလာတယ်ဟာလေလုယာအဲ့တော့ကျမတို့ကနှုတ်ကပတ်တော်ဖတ်တဲ့အခါမှာစာကိုပဲဖတ်တာမဟုတ်ဘူးနှုတ်ကပတ်တော်ရဲ့အရှင်ဖြစ်တဲ့ယေရှုခရစ်တော်နဲ့အချင်းယူနေခြင်းဖြစ်တယ်ယေရှုခရစ်တော်ဒီခတ်သိမ်းသောအရာတို့ကိုကမ္ဘာဦးအစမှာဖန်ဆင်းခဲ့တယ်လို့ပဲဒီနေ့ကျမတို့ရဲ့အသက်တာတွေမှာသူနဲ့ကျမတို့အချင်းယူလာတာနဲ့အမျှကျမတို့ရဲ့အသက်တာမှာအံ့ဩဖွယ်ရအရာတွေဖန်ဆင်းပေးမှာဖြစ်တယ်အချို့သောလူတွေစတင်ပြီးတော့ကျမ်းမာခြင်းတွေခုပင်ခံစားရမယ်မိတ်ဆွေဖျားသခင်ကမိတ်ဆွေကိုယုံကြည်စေခြင်းနဲ့အဲ့ဒီနှုတ်ကပတ်တော်ကိုတကူပါတယ်ဆိုတဲ့အရာကိုစိတ်ချစေခြင်းနဲ့အချို့သောသူတွေစတင်ပြီးတော့လွတ်မြောက်ခြင်းတွေခံစားရတယ်အချို့သောသူတွေစတင်ပြီးတော့ကောင်းကြီးမင်္ဂလာတွေအိုးနှိုင်းဝင်မကုံနိုင်နဲ့နော်ဖျားသခင်ကြီးမားတဲ့ကောင်းကြီးမင်္ဂလာတွေစတင်ပြီးတော့ခံစားလာရပြီဖြစ်တယ်အဲ့တော့ဖျားသခင်ကဒီနှုတ်ကပတ်တော်တွေကနေကျမတို့ကိုပြောပြနေတယ်နှုတ်ကပတ်တော်ဒီပုပ်ကိုဖြစ်တယ်ဟာလေလုယာအဲ့ဒီကပ္ပဝကျမ်းကျမတို့ပြန်သွားကြည့်မယ်ဆိုကပ္ပဝကျမ်းခန်းကြီး3ရောက်တဲ့အခါမှာလူသားရဲ့ကြဆင်းခြင်းကိုကျမတို့မြင်ရတယ်အာရနဲ့အေဝါယန်သူမာနရဲ့သွေးဆောင်မှုထဲမှာသူတို့ကြဆင်းသွားတယ်အဲ့လိုကြဆင်းပြီးသွားတဲ့အခါမှာဘာဖြစ်လဲဆိုတော့ခန်းကြီး3အငယ်8မှာနေအေးသောအချိန်တွင်ထိုဥယျာဉ်၌သာရရှင်ဖျားခင်ကြွားတော်မူသောအတန်ကိုလင်မယားတို့သည်ကြားလျင်အထံတော်မှလွတ်ခြင်းကဥယျာဉ်အပင်တို့တွင်ပုန်းကွယ်လျက်နေကြ၏နေအေးတဲ့အချိန်မှာဥယျာဉ်မှာဖျားရှင်ကကြွားတော်မူသောအတန်ကိုလူလင်မယားကကြားတဲ့အခါဒီမှာသုံးနိုင်စကားဖျားခင်ကြွားတော်မူသောအတန်အဲ့တော့ဖျားခင်သည်လူစီကိုလာတဲ့အခါမှာဘာနဲ့လာလဲအတန်နဲ့ကြွားလာတယ်ဆိုတာမြင်ရတယ်နှုတ်ကပတ်တော်နဲ့ကျွာလာတယ်ဒါဟာအလွန်တန်ဖိုးကြီးတဲ့ဖြစ်ဖြစ်ဖြစ်တယ်ဖယားသခင်ကနေအေးတဲ့ချိန်တိုင်းမှာလူနဲ့လာရောက်ပြီးတော့မိတ္တဟာယဖွဲ့တယ်ဆိုတာကျွန်မတို့မြင်တွေ့ရတယ်ဟာလေလုယာအာမင်ဒါပေမဲ့အဲ့ဒီအခါမှာတော့တို့ကကြဆင်းတဲ့အချိန်ရောက်သွားတဲ့အတွက်ဘာဖြစ်လဲဆိုတော့အဲ့နှုတ်ကပတ်တော်ကနေစတင်ပြီးတော့ပုံတော့တယ်စတင်ပြီးတော့နှုတ်ကပတ်တော်ကနေရှောင်တော့တယ်အဲ့ဒီကနေစတာဖြစ်တယ်အာရနဲ့အေဝါခစ်ကနေစပြီးတော့နောက်ပိုင်းခစ်တွေမှာလူတွေဒီဖျားသခင်ရဲ့အတန်ကိုမိတ္တဟာယဖွဲ့ခြင်းနဲ့ကြားဖို့ထက်သူတို့ဒီစာအားဖြင့်တော့လကောင်းဒင်ကေဒါတွေအားဖြင့်တော့လကောင်းကြားဖို့ရန်အတွက်ပဲစတဲ့စူးစားတော့တယ်အဲ့ဖျားသခင်ကသူ့ရဲ့လူတွေရွေးကောက်တယ်နော်အေးလို့အာဗြဟံလို့မောရှေလို့လူတွေရွေးကောက်ရတယ်အဲ့ဒီလူတဦးချင်းစီကတော့ဖျားခင်နဲ့ညနေချင်းဆိုင်တွေ့တဲ့သူတွေဖြစ်တယ်သူတို့ရဲ့အကြောင်းကိုဟေဘဲခန်းကြီးဆက်နဲ့မှာမှတ်တမ်းတင်ထားတယ်ယုံကြည်ခြင်းဖခင်လေးလို့မှတ်တမ်းတင်ထားတဲ့လူတွေဖြစ်တယ်သူတို့ကတကယ်ဖျားနဲ့တွေ့တဲ့သူတွေဒါပေမဲ့ကျန်တဲ့လူသားတွေကတော့ဘယ်လိုပဲဖြစ်သွားလဲဆိုတော့အာရနဲ့အေဝလို့ပဲဖျားရဲ့စကားတန်ကနေပုန်းနေသူတွေဖြစ်သွားတယ်ဖျားခင်စကားပြောတဲ့အရာကိုဒိုက်ရိုက်မခံစားလို့တော့ဖယားခင်ဖွင့်ပြခြင်းတွေကိုမဆာငတ်တော့
He payad candy, Jamaru go. Bien le piro. No go but donne, a joan winne drip, she say chin. No go but doy a shampoo or maybe ye shoe crit on a bien le piro. Oh, Aden Uyen, a summer. Adane, a one a payad can, a change you get the lobe. Bien le piro, a change you day dure. Jamaru go payad can, she say chin. Hallelujah. Bien le piro, any restoration ego, Jamaru bien yaw la boy and run low at it. Luriga kit the sabi the set of young lobby. Moshe kiao lari. Piaga to rugu. Pinato, save a bidet. Taumo matopiro moshiga. Pinato save out to a yuri. Pepian lare kama. Eri luriga. Pinato, save a yabi mele. Pau piani jar, nijiboma. Ti luri di sabe she bido. Piani the game a dweebu so ye. Pau piani. လူချို့တွေစံစာတော့ဖတ်တယ်အမေဘာသာရေးရပဲဖတ်တာအဲ့တော့ဘာဖြစ်လဲပြင်ပြီးဖောက်ပြန်ကြတာပဲဒီတော့ဖျားသခင်ကတိတယ်သူ့ရဲ့လူတွေဟာစာကိုဖတ်ရုံနဲ့ပြောင်းလဲမှာမဟုတ်ဖျားသခင်ကဒီနှုတ်ကပတ်တော်ကိုပေးတာဒီသူ့ထံကိုချင်းကပ်ဖို့ဖြစ်တယ်ပြင်ရတော့စေပါပေးတော့ကလည်းဒီတိုင်းပဲရည်ရွယ်ချက်ကပါလေဒီပြင်ရတော့ကိုတိတယ် So, in Payaya, a Luro would be Payat can tango chinka lab. A Payat can tango chinka mesa. Moshi, pure and moshi, mimen to be Payao driver. Maru Payao drillus and Arutima so yene. Pay the guru can zaya ma chow yunjar. Payat gave Pimbia jingo, ma can tight pulo, arane ewalue, go go go, yinjar. It hegan is Maru Lumia Poyandra Lu Abbey Piet. Payat king up. Moshi Udwi Kane Pia Abraham Athanone Kore Pia Nima Chamaru a Yav Chinzi Dangole Kone Chamaru a Yav Chinzi Dango Tuye Athanogo Piakin Jazzy Chene Ame A Parisheria Bajam Mayonai Lib Yeshu Kritoga Thru Penide Pinetti Chanza Rega ဖျားသခင်ရဲ့အလိုတော်ဖျားသခင်ရဲ့စေလွတ်တော်မေရှိယဖြစ်တယ်ဆိုတာဘာကြောင့်မယုံနိုင်တယ်လဲအတိတ်ကတော့သူတို့ဒီဖျားရဲ့အတန်ကိုမကြားလို့ဖြစ်တယ်ကျမ်းစာကိုဖတ်နေရင်းနေပင်လေဖျားရဲ့အတန်ကိုမကြားတဲ့သူတွေရှိနေသေးတယ်တရားဟောချက်တွေနားထောင်နေပေမဲ့ဖျားအတန်ကိုရှင်းလင်းစွာမကြားသေးတဲ့သူတွေရှိသေးတယ်ဖျားသခင်ကကျမတို့ရဲ့နှုတ်ကပတ်တော်အပေါ်မှာထားတဲ့ချင်းကပ်တဲ့ပုံစံကြောင်းလေ
Nogobadoga, Yumchi, the Jana Jin Apipi, Jana Jindi, Payad King, Zagaro Apipi. Tomorrow the Yumchi Jin and Piwar and Lupilla Puyandra. Payaye atan nogo, Jabu Lure. Payaye atango Majabene, Yumchi Jin and Pire Lupuloma Pina. Payaye atango Jare Suragale, Rima Word of God. Faith come by hearing, hearing come by the Rima Word of God. Payad Kinye, atanago Dai Jabu Yandra, Lo Ade. Yungji Jim Pagim today, Luri, Hebe Sennema, Madantin, Hare Kama. Any Luri, Alunga Paya Atango, Dai Jagere Durijibe. Abraham Paya Atango, Dai Jagere. Moshe Payage Atango, Milan Chomo, Madai Jagere. In a Jamaru Korain delay, Paya the King, Atanogo Jadi Eti, no governor, a change you boy and dwell at. Ame? Yeshuka to Ganging on the Tetua came up, you to a Lurigo Piovare. Yerushalem, a Salmoyam, Tension of Winyanogo, Salma Lupioke. Winyanogo, Salma Lupiore, a Kama. Pajamulo Winyanogo, Sam Kainale. Yeshua, you jack a ball. Tomorrow, every jungle, Johan, can you search out on a Saton Salima? Yeshu, Winyan on a Pata Piro Pioke, ya Pianchi and Dinine. Pajiao, the Matiani Pizondo, to Winyan odi, Yaula doca, the Matiago Tenoa, a Jumetun de Piatalemi, to Winyan odi, go a lolia, hobiomi, maho, Jadam Yarugo, hobiolemi, now la letano a Yarugole, Tenoa, popialemi, to do the Nabongo, Tinshaz elemi, a Jambuga, Nanis, a sign of a Yarugo, Jue, Tenoa, popialemi.
When you know the Lare Kama Bada Lamerele, Tamatiane Pieson or To Win Yeno di Tamatiago Tenua a Chweme Tontin Piata Yandra Lame. And it chamoro the Logobado Pepe me Namele Naimbu a day bego the bomb about I'm pinning this way win no ka la piro chamarugo tamatiago a chweme tontin piata map shit. A trimet on them, Piatame, Winnie no go, Jamaro, low at it. A nobado pedicama, they get a Joshi genesoe, Winnie none, a to do, papa. Winnie no the Nazoma Bure die. My a bongo tin shazi lame. Winnie none the pedicama, the nobado ye a shimped a yeshu with them yen lame. Yeshu ne sign it a yari go tingo, print yabi lame. Any revelation, any. Pointia jin canyadi at he. No go but on it, a change you bar. No go but on it, the gogo canzayadi at he. They at the tarima, no go but doha, the go pity at he. Paya the king, eh? No go but doha, a joshi, eh, surago, miss him mean the at he. No go but on it, a change you bulu at it. Elum you chinka mune, winyan o payani, pointia jinne, chinka puyan, dolore. Hame, the tapiro le yohan selling in a such homale pure, Camiro di nga twacham, sailor domudo ubisia, diu do tension of winyano di, tenoa, cate no yarugo, piata ton denomui, nga pio ketamia do zagarugo, mammy donia, tenoa pedo mui. Ye shouldn't very pio get a yari, a miaji shire, ton netta a musaune gala a tremma. Ye shoo a miai pio get a me dear puri, I am made it. Ye shoo gala inta de chimara, my ye shoot hageja. Yeshu pia mi thamya melo le tu ro pyo ge de name me da be pya petru so pya mi ngari bai rong pya mya ne tbo ba le ako me de yeshu lou khe de name lakkhana re me pye lai de yeshu ga nga pya mi thamya melo pyo tha da le me pye de lu so re tba wa le to to go me ta de tbo ma shi a cho lu re le pyo chan sa phat pyo chan no me de ba re phya ta kin ba re pyo le mu di me ko phya ta kin ga di ro re a cho lu re me tha de lu re shi de Then no go but doma. Then many women win you know it, then no go but or chink at a sweet. Win you know Piaga, Piap yo get it a ya alum with thing of Pim Yammy. Then no go but or ya yari alum, Piap yo tari a yari pity, Piap yo kere a yari, Dari go ye chat had up pity. Hallelujah, amen. And now can I sign it yale pare, a thing is sign it yale pare, piso, no di yaku, piso bankala is sign it yale pare, hallelujah. Then me erari alum go. ဘလို့မျိုးသိနိုင်မလဲဖွင့်ပြခြင်းကဝိညာဉ်တော်အားဖြင့်ပဲလာမှာဖြစ်တယ်အာမင်စကားတော့ကိုမှတ်မိနိုင်တော့ညံကိုကျွန်တော်အားပေးလိုက်မယ်အာမင်သူဝိညာဉ်တော်နဲ့အတူနှုတ်ကပတ်တော်ချင်းကမ္မပဲသင်ဘဝမှာနှုတ်ကပတ်တော်ရဲ့တကူကခံစားရမှာဖြစ်တယ်လူတွေစံစံကြောင့်နေကြကြတယ်တရားဟောကြတဲ့နားထောင်ကြတယ်စံစာတွေဖတ်ကြတယ်ဒါပေမဲ့အဲ့နေရာမှာပဲယက်မနေပါနဲ့ဝိညာဉ်တော်တကူနဲ့ဖွင့်ပြမ
ဖျားသခင်ရဲ့စကားပြတဲ့ယေရှုထံကိုချင့်ကပ်ပါစာအုပ်တစ်ခုထံကိုချင့်ကပ်တဲ့ပုံစံနဲ့ပဲမဟုတ်ဘဲနဲ့ယေရှုထံကိုချင့်ကပ်နေတဲ့ကဲတော့ချင့်ကပ်ပါဖျားရဲ့စကားဝိညာဉ်တော်တကူတော်နဲ့တင်ကိုဖွင့်ပြပေးဖို့ရအတွက်တောင်းဆိုပါစာငတ်ပါဘာလို့ဆိုသင်ဟာ ไอ้พญาရဲ့စကားတန်တင့်တဲ့ကိုတကယ်ရောက်လာတယ်ဆိုရင်ဒါရိုက်တင်ခံစားရတယ်ဆိုရင်အာမင်ไอ้พญาရဲ့စကားရဲ့တကူတော်ကိုတင့်ဘဝတွေမှာခံစားလာပြီဆိုတော့တင့်မတူတော့ဘူးပြောင်းလဲသွားမယ်ပါရီရှဲတွေကတော့ចမ်းစာဝတ်တော့တနေကုန်ဖတ်တာပဲဒါပေမဲ့သူတို့ဘဝကဒီတိုင်းပဲနောက်ဆုံးမှာယေရှုတော်ကားတိုင်းတင့်တဲ့လူတွေဖြစ်လာသေးတယ်တိတ်ဆိုးတဲ့ဘဝပဲကျမတို့လိုမျိုးမဖြစ်ချင်အောင်အာမင် ဖျားရဲ့စကားကျမတို့ဘဝတွေကိုတကယ်ရောက်လာပြီဆိုကျမတို့မတူတော့ဘူးဖြစ်တယ်။တမန်တော်ဝုဒုခန်းကြီးလေးအငယ်20မှာဒီလိုပြောတယ်။ငါတို့ဒီကြားလျက်မြင်လျက်ရှိသောအရာတို့ကိုမဟုတ်မပြောဘဲမနေနိုင်ဟုထိုသူတို့အားဆိုကြ၏။ဒါပါလေ။ပေတရုတို့ဖန်ခံရတဲ့အခါလူတွေကပြောတယ်။
Mino tapiro, yeshu, namane, patapiro, tapi mahobio, ne, lupio. I come a petro pian pire. Maruga, chale, mille, shire, ayarigo, maho, mapio, menina mu. Chale, mille, she's a pabujana. Petro, the piagin tani, cayare, diareto. Petro, piagin tangani, chaga yare, atano. Direct. Paya the Kintangani Lare Atano Ja be ye then the Payaye Gaumia Jang Mabiobe Manina I know. Then my Biosia message she navy pite. Then my topaya the kye zaga she navy pite. Mabiobe Manina I know a cholude bajamlo kujani tate kamas or non tate kanzia mashi. Paya the king ba pimpia lays or Biosia mashi bajam pieni lays or all. Paya the gay Biore ya. Machilo Chanza Pabi may Bama Biosia Balu Machinale Piane Matui de lo Tuibu Yandralu at it. Yemi can it nase and a gomale, yemi at the Jamulu Bure, Tojang Nadi, Nogoba Diago, Majama Bio, Namarugo, and me Bue Mahobe, name you the Botami Dole, not a Euro night choked highway, Lando Miketo, Nogoba Dodi, not alone I Pietoja, alone ying with the Piet Awe Menina. To Mapiobulo to Aunt Hamelo to some Pepe Mele, Menina I'm boo Piata Kaye. No go back to a long do me keto, nye, no long name, pity, not a yodo go, choked hardy. Payaye, a thang within jabby so ye. You cannot control anymore. Think good then, take choked hard miaro. Hallelujah, hallelujah. Pane do the lay solution, me ye, shake honey season ladder way. Then at the time of payaye, the guru has season ladder. Then no talare. Then no table with Sierra, why me pure am hodo. Then Korea and no go better, ye, a tere mataguro, Kanzala, Yareka. Hallelujah. Then Korea papilame, no talame, Piagin, no go better, pure piare dupilame, Piagin, gaumia ching, wingare dupilame, Piagin, primpia jetigo, Kanzayare dupilame. Hallelujah, hallelujah. Ripo warego, Jamaro, chill and sal lambu yandra, lo ade. Piagin, winyanoga, a cook calabin, ton lam bini. A cook gala mabin, winning over tone arm is a cadido gala, she beat the hapchet. Yola canyon and in the sashima, tone now, ma'am, do mutagaro podu, nga e winning over Matolami, three tat me do the provenyane, hob yo ya jalimi. Pabiochene, payat can a winning over tone launeca, luria provenyang uyalimi. Dijens are much more cheap in Melentina, winning no di. Provenience of Bali, Paya is the garden who charge him today. When you know garden and thing who paya the king, the gargo, jatin ze do do jet. Hallelujah. When you know the Yeshu crit of it, no go wet or go, pop ya pedo do jet. Amen. This is Satan, Birochimari, no go better. Ne a chain eugen, bonesani. Chinka chim bonesani. A lean and tajin bonesani. Young chicken bonsani, Bianle, Jia. Ame, Hebes and Nema, Pare, Poco Jidiga, three young chicken, to me animate to rob, Pete. Three Paya the king upon my six charge and to me animate to rob, Pablo Lizzo, Payae at Tangu Jayalo, then had to give Payae at Tangu Jala be suye. Then young chicken to me animate to rob. Pedro, throw yay me. Drogo, no current in them me, me show me, below a low low, below a yin sabers, chalkated palm with pule, three young jimbo madro, mason lupo, bajan lazro, three attaining a payay zaga, shilalo. Payay zaga, then young jim pisse, payay zaga tingle, no go better, but wind jingle, they sound, dwabo yander, don't I be. Dinne eddie zagaro, the gay with them. Yashibasi. Adi atango jaditi, payago shaba. Niji the kulomu, panzen I neto payaye zagaro. Then atatarima shilaye. Dagune biwari atata. Then boatata, shilama pibari. Ame? Ro. No go bad dot hammo. Jamar chinka de kama. Daguro kanzayaditi. Chinka balo. A yap chin language money in abi chin. Along to go suit down yaw. Ame, tomorrow she didn't yama. A do the gua, suit down yaw. Piat can the majamar nima suit down. Piat can pioba, go to no jamago. No go bedrogo. The goo can zayadi.
ဖျားသခင်နဲ့အချိန်ယူတတ်ဖို့မစားပါနှုတ်ကပတ်တော်ဖတ်တဲ့အခါချင်းကတဲ့နှလုံးသားမှန်ကန်စေပါအဒုက္ခဆက်ကြရအောင်ဟာလေလုယာရာဘာရှိခိရိယတာလာဘာခိရိတေအေလာမရှိရိယန္တာလာဘာခိရိယန္တာလာဘာစေခိ အဖဖရားသခင်သမီးတို့ကိုရရှိမမအပြစ်ကိုဝင်ချတောင်းမှန်ပါတယ်သမီးတို့ဒီအချိန်မောင်းများစွာကိုရောဖရားသခင်ရဲ့နှုတ်ကပတ်တော်ကိုတာဝေအရာဖတ်ခဲ့တဲ့အချိန်နေကိုရောဘာသာရေးအရာဖတ်ခဲ့တဲ့အချိန်နေထုံနှံစင်လာအရာလုတ်ခဲ့တဲ့အချိန်နေညာစွာရှိပါတယ်ကျွန်တော်တို့ရဲ့သိစိတ်မသိစိတ်ထဲမှာအမြင့်ဆွေးနေတဲ့အထူးအလေးအကျင့်ပုံစံနဲ့ချင့်ကပ်ခြင်းများတော့နောင်တရရပါတယ်အဖာ သမီးတို့ရဲ့ချင်းကပ်ခြင်းပုံစံမှန်ကန်စေပါကိုရိုးရဲ့နှုတ်ကပတ်တော်တကူးနဲ့ပြေဝပါတယ်ဒါပေမဲ့အဲ့နှုတ်ကပတ်တော်ချင်းကပ်တဲ့အခါမှာဒါသမီးတို့ရဲ့နှလုံးသားမမှန်ကန်ခြင်းကြောင့်ဖွင့်ပြခြင်းမရတဲ့အရာတွေရှိပါတယ်ကိုရိုးပြန်လဲပြီးတော့သမီးတို့ရဲ့နှလုံးသားထဲမှာဝိညာဉ်တော်ဖရားအနေရယူတော်မှာဝိညာဉ်တော်ဖရားရဲ့ဖွင့်ပြခြင်းနဲ့နှုတ်ကပတ်တော်နဲ့အချိန်ယူနိုင်တော်သူ
hey, the local bato, a shimpy, a yeshu crit on a jinny chuan when I name a chin eighty, the miracle bosom be rum, papia king. Caraba, shiria, talaba, riandalaba, a yachin and good lumia siva. In a three, a twee, corrigan, lumia siva, tonans, larigan, lumia siva. The marine no go bato, a shimpy, a yeshu crit or tweety. Shadow to reap his silver. When you know Paya, a primjaging was sung at all to reap his silver. Sung at the me go guru, a yachinzi and a long dare my tape romuba. Hallelujah. Moshe, ye lazy guru shabu yet the song petalo. Guru Tamir and a long dare male, guru at the Missu down mare, a yachinzi line, no go better, ye de goo canzayavi, no go better, pasture chain, lila chain, janare a chain dima. The guru go canzaya do duri, paye dai zagab yoji atango, o canzado duri, a yachinzi and pipami jaw, Missaka and a suit down nikama, ye shupiana mane suit down mare pa. Amen, amen, hallelujah, amen. May say, Piagi, no go better yet, the guru, near time, Kanzaya, the people, and Rajma, two ways to down be there, and your chins and go Piagi, and Kanji be busy.